ပြည်သူများအားလုံးမင်္ဂလာပါခင်ဗျာပတ်စင်ဒီဆက်ပေးနေကြဖြစ်တဲ့စူပါဖရိုက်ဒေးစပေါ့ရှိုးစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီတစ်ပတ်မှာဆိုရင်တော့တပတ်တွင်းမှာရရှိခဲ့တဲ့ပြည်တွင်းပြည်ပအားကစားသတင်းတွေအားကစားလောကကကြော်ကြားသူတွေအကြောင်းတွေအင်တာဗျူးတွေပွဲချုပ်ပေးပြီးသုံးသက်ချက်တွေနဲ့တခြားဆက်ဝင်စားဖို့ကောင်းတဲ့အားကစားစီစဉ်တွေကိုကျွန်တော်ထပ်လူကတင်ဆက်ပေးသွား
အခုပထမအဆုံးအနေနဲ့နိုင်ငံတကာအကစားသတင်းတွေကိုစာပြီးတော့တင်ဆက်ပေးကြပါမယ်ပထမဆုံးသတင်းတစ်ပုဒ်မှာတော့ Real Madrid အသင်းကိုတကြောပြန်ပြန်လဲရောက်ရှိလာခဲ့တဲ့ဇီဒန်ဟာရက်လက်တွေဆိုးရွားနေတဲ့အသင်းကိုကယ်တင်ဖို့အတွက်ကစားသမားသစ်တွေထပ်မံခေါ်ယူဖို့ပြင်ဆင်နေပြီလို့သိရပါဗျ။ပြီးကြတဲ့နှစ်က Champions League ဖလားကို3နှစ်ဆက်ရယူပေးပြီးအသင်းကနေထွက်ခွာသွားခဲ့တဲ့ဇီဒန်ဟာအသင်းအောင်ကိုပြန်လဲနီးပြဖို့လက်ခံခဲ့တာဖြစ်ပါတယ်။ဇီဒန်ရဲ့အဓိကပြစ်မှတ်ကစားသမားတွေကတော့ကာလရှိချာစိတ်ဝင်စားခဲ့တဲ့ Chelsea အသင်းက Eden Hazard, Spurs အသင်းရဲ့အဓိကကွင်းလွယ်လူ Eriksen တို့ပဲဖြစ်ပါတယ်။တက်လို့မှာတော့ပေါ်တိုနောက်ခံလူအက်ဒာမီလီတောင်ကို 42.8 တန်းနဲ့ခေါ်ယူထားခဲ့ပြီလို့လည်းသိရပါဗျ။အောင်ပွဲခံချိန်တိုင်းမှာစူပါဟီးရိုးကောင်းစုတွေဝစ်ဆင်ပြီးအောင်ပွဲခံလေးရှိတဲ့ Aubameyang ကတော့အခုတပတ် Europa League မှာလည်း Marvel ရဲ့ Black Panther ကောင်းစုကိုဝစ်ဆင်ပြီးတော့အောင်ပွဲခံခဲ့ပြန်ပါဗျ။ Aubameyang ဒေါ်မန်အသင်းမှာတော့ Spider-Man, Batman အစရှိတဲ့စူပါဟီးရိုးကောင်းစုတွေကိုဝစ်ဆင်ပြီးတော့အောင်ပွဲခံခဲ့ပါဗျ။ Arsenal အသင်းက Rennes အသင်းကိုအဝေးကွင်းမှာ3ဂိုးတကိုးနဲ့ရှုံးနိမ့်ခဲ့ပေမဲ့ဒုတိယအကြိမ်မှာတော့ Aubameyang ရဲ့သွင်းဂိုး2ဂိုးအပါအဝင်3ဂိုးပြန်နဲ့ပြန်လဲအနိုင်ယူပြီးတော့ quarter final ရဲ့အဆင့်ကိုတက်ရောက်သွားနိုင်ခဲ့ပြီလို့လည်းသိရပါဗျ။မြန်မာအကစားအဆင့်အတန်းတိုးတက်လာရဲ့အတွက်အချက်3ချက်နဲ့ပူးပေါင်းဆောင်ရွက်မှအောင်မြင်နိုင်မယ်လို့နေပြီးတော့လေ့ကျင့်ရေးစခန်းကညွှန်ကြားရေးမှူးကပြောကြားလိုက်ပါတယ်။ကိုလွန်မောင်ကတင်ဆက်ပေးပါပါ။မြမအကစားအစင်တန်းဟာ2013စီကိန်းပြည်မှာပုံကိုနှိမ့်ချလာခဲ့ပြီးစီကိန်းပြိုင်ပွဲတွေမှာလည်းစုတစိတ်အရေးအတွက်စံချိန်တင်ကြဆင်းလာခဲ့ပါတယ်။လက်ရှိအတိုင်းဆက်သွားမယ်ဆိုရင်တော့ဆက်လက်နှိမ့်ချနေဦးမှာဖြစ်ပြီးအချက်၃ချက်နဲ့လှုပ်ဆောင်မှရမယ်လို့နေပြီးတော့လေ့ကျင့်ရေးစခန်းကညွှန်ကြားရေးမှူးကပြောပါတယ်။အကောင်းဆုံးဥပမာလေးပြောမယ်ဆိုရင်တော့အဲ့ဒါကျွန်တော်တို့ဒီကနိုင်ငံတော်အစိုးရရောအဲ့ဒါသက်ဆိုင်တဲ့ဝန်ကြီးဌာနရောအဖွဲ့ချုပ်တွေနဲ့တူတဲ့အကောင်ဆုံးတော့ကျွန်တော်တို့ကြံရည်ကြိတ်ဆက်ကြီးတွေနဲ့တူတဲ့အဖွဲ့အစည်းဘလောက်ပဲရှိရှိဟာလာဆိုးဆိုးပြောတဲ့နိုင်ငံတကာမှာအကောင်ဆုံးတော့နီးစနစ်တွေနဲ့တူတဲ့နီးပြအကောင်တွေဆရာတွေဘလောက်ပဲရှိရှိကြံကောင်းမရှိဘဲနဲ့တော့တရားကောင်းမထွက်နိုင်ပါဘူးကစားသမားကောင်းတွေငယ်ငယ်တည်းမွေးပို့လိုပါတယ်နီးစနစ်ကောင်းတွေနဲ့ရှိဖို့လိုပါတယ်ပြီးရင်အကောင်ဆုံးပံ့ပိုးပေးဖို့ရမယ်ဆိုရင်တော့အာပြန်လဲဥမောလာဖို့အချိန်ရှိပါမြန်မာအကစားဖွဲ့ဟာလာမယ့်နိုဝင်ဘာလမှာစတင်ကျမမဲ့အချိန်30မြောက်ဖိလစ်ပိုင်စီးကိန်းအတွက်လေ့ကျင့်မှုတွေစတင်ပြုလုပ်နေပြီးစုတစိတ်အောင်မြင်မှုရဖို့တော့ဆက်ပြီးရုံးခံရနိုင်တယ်လို့သိရပါပါတယ်ခင်ဗျာဆက်လက်ပြီးတော့တပတ်အတွင်းမှာအကောင်ဆုံးဆွမ်းဆောင်ရည်ပြသနိုင်တဲ့ကစားသမားတွေကိုရွေးချယ်တင်ဆက်ပေးနေတဲ့ Player of the Week ကဏ္ဍလေးကိုတင်ဆက်ပေးကြပါတယ်ခင်ဗျာဒီတစ်ပတ်အတွက် Player of the Week ကဏ္ဍမှာတော့အရင်ရသက်တဲ့ဘက်တွေနဲ့မတူပဲတူဦးတဲကိုရွေးချယ်တာမဟုတ်ပဲ၃ဦးအထိရွေးချယ်တာပါတယ်ဒီတစ်ပတ်မှာတော့ဥရောပရဲ့တိတ်ခါအမြင့်မားဆုံးဘောလုံးပြိုင်ပွဲမှာထူးထူးခြားခြားခြေစွမ်းပြပြီးတော့တကူရီစွမ်းဆောင်ရည်ပြသခဲ့တဲ့ကစားသမား၃ဦးကိုရွေးချယ်တာပါတယ်သူတို့ကတော့ဂျူမန်တက်တိုက်စစ်မှုရော်နယ်ဒိုဘာစီလိုနာတိုက်စစ်မှုမက်ဆီနဲ့လီဗာပူးတိုက်စစ်မှုမာနေတို့ဖြစ်ပါတယ်အဲ့ကစားသမား၃ဦးထဲမှာအကောင်းဆုံးစွမ်းဆောင်နိုင်ခဲ့တဲ့ရော်နယ်ဒိုဟာပထမကျော်ရှုံးပွဲကသူ့ရဲ့အကောင်းဆုံးစွမ်းရည်နဲ့ဥရောပချန်ပီယံလိဆန်ချိန်တစ်တွေနဲ့ခြေဖြတ်ပြခဲ့ပြီးအတလက်တီကိုမက်ဒရစ်အသင်းအတွက်အကြီးမားဆုံးရန်သူဖြစ်ခဲ့ရလောက်အောင်စပိန်မျိုးကန်အသင်းရဲ့မျှော်လင့်ချက်တွေကိုရည်ချိုးခဲ့သူဖြစ်ပါတယ်ချန်ပီယံလိရဲ့ဘီးရင်ရော်နယ်ဒိုပြင်းရင်တော့သူနဲ့ခစ်ပြိုင်ကမက်ဆီဖြစ်ပါတယ်ရော်နယ်ဒိုရဲ့ဥရောပပြိုင်ပွဲစံချိန်တွေကိုလိုက်မမီပေမဲ့လည်းဘာစီလိုနာအတွက်တော့ပိုးမဖြတ်နိုင်တဲ့ကစားသမားဆိုတာကိုသက်သေပြခဲ့ပြန်ပါတယ်ချန်ပီယံလိ109ဂိုးတိရရှိပြီးသူ့ရဲ့3ဂိုး2ဂိုးအပါအဝင်လိုင်ယွန်ကို5ဂိုး2ဂိုးနဲ့အနိုင်ရပြီးတော့ဘာစီလိုနာကို quarter final အဆင့်ထိပို့ဆောင်ပေးခဲ့ပါတယ်နောက်ဆုံးတူကတော့လီဗာပူးတိုက်စစ်မှုမာနေပဲဖြစ်ပါတယ်။သူကလည်းနှစ်ဂိုးသွင်းယူပေးခဲ့လို့လီဗာပူးသင်းဟာဘာရန်မြူနစ်ကိုအဝေးကွင်းမှာဂိုးပြတ်ချေမှုန်းပြီးတော့ quarter final အဆင့်ကို
3 နှစ်သက်တက်ရောက်နိုင်ခဲ့ပါတယ်အားသာကျေပွန်းနေတဲ့တွေ့ဆုံညီနဲ့မှာမြင်းမြန်ထားတာတွေကိုတင်ဆက်ပေးနေတဲ့ Movement with Sports ဒါကဏ္ဍလေးမှာတော့ဝူရှူးရဲ့အအောင်မြင်ဆုံးအားကစားမယ်ဖြစ်တဲ့စန်နီဦးရဲ့ပြောစကားတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့ဆက်လက်ရှုစားကြည့်ရှုကြပါအောင်ခင်ဗျာဂျူနီယာသမားရအများကြီးကြိုးစားဖို့တော့လိုသေးတာပေါ့နော်ဒါပေမဲ့သူလည်းအများကြီးကြိုးစားနေရတော့ပြီအချိန်လဲအချိန်ရမှာအများကြီးရှိသေးတယ်အတွက်ကြောင့်မလို့အကောင်းဆုံးသူကြိုးစားရရလက်ကိုရမယ်လို့ပြောလဲပါတယ်ရှင်ဟုတ်ခုနှစ်နှစ်သမီးအရွယ်ကလေးစပြီးစောရဆိုဒီလမ်းကြောင်းကသူတို့ပြောမလဲအများကြီးလဲပေးဆက်ထားရဲအများကြီးလဲကြိုးစားထားရဲအတွက်ကြောင့်မလို့ပေါ့နော်တော်တော်လေးအရေးပါတယ်ထဲမှာတော့ပါပါတယ်ဒါပေမဲ့အခုလက်ရှိပေါ့ကစားသမားဘဝပြီးသွားရင်နောက်ထပ်ဘယ်လိုမျိုးဟိုတခြားလမ်းကြောင်းကိုရွှေ့မလဲပေါ့အခုငယ်ဘဝကဒီတောက်လျှောက်လုံးလာရဲဟာတော့သူကအရေးကြီးဆုံးပေါ့အရေးကြီးဆုံးအခန်းကဏ္ဍအထိအခုချိန်ထိလဲဖြစ်နေသေးပါပဲဟုတ်တခါတလေရွှေစိတ်နဲ့လွဲတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းအော်ဒါသူ့ရဲ့အကြိုက်ကကိုပုံစံမဟုတ်ဘူးဒါပေမဲ့လည်းကို့မှာဆက်ပြီးတော့စူးစမ်းရမယ်ပေါ့ဘလို့နေနေကို့ရဲ့ကစားကွက်ကိုအားလုံးလက်ခံနိုင်အောင်ကိုစူးစမ်းရမယ်လို့အဲခံယူထားပါတယ်နောက်ကို့ဒီရွှေစိတ်ရရဲ့အခါကြီးကြတော့လည်းနောက်ထပ်ပေါ့ဒီထပ်ပို့ပြီးတော့ကို့ level ထပ်ပို့ပြီးမြင်အောင်ကို့ကိုပြန်ပြီးရှင်ပြန်ရပါပေါ့အဲခါကြတော့လည်းပို့ပြီးတော့ဟိုဒီထက်အတိထက်ပို့ပြီးတော့ကောင်းမွန်တဲ့ကစားကွက်တွေကို့အသားကိုတီထွင်ရတယ်နောက်ခက်ခဲတဲ့ကစားနည်းတွေပေါ့ပို့ပြီးတော့လုံးနိုင်အောင်လည်းထပ်ပြီးတော့ပို့စူးစမ်းဖို့လိုတယ်လို့ထင်ပါတယ်ဟုတ်ဟုတ်အဓိကတော့ဒီမှာဟိုနေပြပိုင်းလိုအပ်တာမျိုးတွေရှိရဲတကယ်ပေါ့ဟိုကလေးတွေရဲ့လိုအပ်ချက်ကိုသိတဲ့လူတွေနောက်ပြီးလို့ရှိရင်ဟိုကလေးတွေလိုအပ်နေတဲ့ဥမာဖောင်ကစားတာဆိုလို့ရှိရင်လည်းဖောင်ပိုင်းနေပေါ့နော်တီထွင်ပြီးတော့လိုပြနိုင်တဲ့နေပြမျိုးအဲ့လိုမျိုးလိုအပ်ပါပြည်ဝဲမှာဒါကစားကွက်ကအဓိကကစားရှင်ပြန်ရတယ်လည်းဖြစ်တယ်ပေါ့လာမယ့်ရက်တွေမှာရှင်ပြန်ကစားမယ်ပရီးမီးယားလိဂ်ပွဲစဉ်တချို့ကိုကိုလွန်မောင်ကဆက်လက်သုံးသပ်ပေးသွားအောင်မလို့ဘောလုံးဝန္ဒနာရှင်တွေအားလုံးဆက်လက်ကြည့်ရှုအားပေးနိုင်ပါတယ်ခင်ဗျာလာပါခင်ဗျာ basement chair preview အစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့ premier league ပွဲစဉ်တွေရှိတယ်လို့ fa flag quarter final ပွဲစဉ်တွေလည်းရှင်းပြန်ကစားကြမှာပါဒီပွဲတွေထဲကမှအချိန်နဲ့ရှိပြီးတော့စိတ်ဝင်စားစရာကောင်းတဲ့ပွဲစဉ်၄ပွဲကိုရွေးချယ်သုံးသပ်သွားမှာဖြစ်ပါတယ်အဲ့ဒီပွဲတွေထဲကနေ premier league ပွဲစဉ်တွေဖြစ်တဲ့ fulham နဲ့ liverpool everton နဲ့ chelsea fa flag quarter final ပွဲစဉ်တွေဖြစ်တဲ့ swansea နဲ့ man city wolverhampton နဲ့ manchester united အသင်းတို့ရဲ့ပွဲစဉ်တွေပဲဖြစ်ပါတယ်အပထမဆုံးအနေနဲ့ဖူအန်နဲ့လီဗာပူးတို့တွေ့ဆုံနေတဲ့ပရီးမီးယားလိပွဲစဉ်တွေပဲဆက်လိုက်ကြရအောင်ပါဖူအန်ကတန်းစင်းစုံကနေလွတ်မြောက်ဖို့အတွက်73မတ်အထိကွာနေတာကြောင့်တန်းစင်းရဖို့များနေပါပြီနောက်ဆုံး6ပွဲဆက်တိုက်ရှုံးပွဲတွေ့ထားလို့ဒီပွဲမှာလည်းလီဗာပူးတိုက်စစ်ကိုထိန်းနိုင်ဖို့မရှိပါဘူးကစားသမားဆင်းရတော့မီထရိုဗစ်ရှာရယ်ဘာဘယ်တို့ကတွေ့ကြုံရှိတဲ့တိုက်စစ်ကစားသမားတွေဖြစ်ပေမဲ့လည်းဂိုးတကူရဖို့တောင်းရုန်းကန်နေရပါတယ်လီဗာပူးတင်ကတော့ဘိုင်ယန်မြူးနစ်နဲ့ကစားခဲ့တဲ့ချန်ပီယံလိပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြခဲ့တာတွေ့ရပါတယ်။ဆာလက်ဖီမီနိုနဲ့မာနီတိုက်စစ်ကဖူအန်ကိုပွဲချိန်တစ်လျှောက်လုံးတိုက်စစ်ဆင်သွားဖို့ရှိတာကြောင့်ဖူအန်ခံစစ်ကထိန်းနိုင်ဖို့မရှိပါဘူး။ FA ဘလာပွဲရှိလို့မန်စီးတီးလိပွဲစဉ်မကစားရတဲ့အချိန်မှာအမှတ်ပေးထိတ်ဆုံးနေရာကိုတက်လန်းထားဖို့လီဗာပူးတို့ဆုံးဖြတ်ထားမှာပါ။ဘလိုပဲဖြစ်ဖြစ်လက်ရှိခြေစွမ်းအရာဖူအန်ရဲ့ခြေစွမ်းကဆိုးရွားနေတာကြောင့်လီဗာပူးအသင်းအနေနဲ့အနည်းဆုံး2ဂိုးလောက်ပြတ်သွားဖို့ရှိပါတယ်။နောက်ထပ်ပရီးမီးယားလိပွဲစဉ်တစ်ပွဲကတော့ Everton နဲ့ Chelsea တို့ပွဲစဉ်ပါ။အဲ့ပါလည်းကနောက်ဆုံး6ပွဲမှာ5ပွဲအထိနိုင်ပွဲပျောက်ခဲ့ပြီးတော့အမှတ်ပေးစရာအောက်ဆုံးရောက်နေတဲ့ Cardiff City နဲ့ပွဲမှာပဲအနိုင်ရခဲ့ပါတယ်။ Richarlison, Sigurdsson တို့တိုက်စစ်ကတော့ Chelsea ခံစစ်ကို PRB ကစားနိုင်တဲ့ခြေစွမ်းရှိပါတယ်။ Chelsea ကလည်း Wood နဲ့ပွဲမှာတည်ရကြခဲ့လို့ဒီပွဲမှာအမှတ်အပြည့်ရယူဖို့ပြင်ပတ်ထားလာနိုင်ပါတယ်။ဒါပေမဲ့တိုက်စစ်ပိုင်းမှာ Hazard, Higuain နဲ့ Willian တို့ရဲ့တိုက်စစ်ကိုအပြည့်ဝယုံကြည်ထားလို့တော့မရသေးပါဘူး။ Chelsea က Europa League ကစားပြီး2ရက်ပဲနားရရခဲ့ပေမဲ့ကစားသမားတချို့အနာပေးခဲ့လို့အများကြီးပွဲပန်းဖို့တော့မရှိပါဘူးနောက်ဆုံးနှစ်ကြိမ်ထိတ်တိုက်တွေ့ဆုံမှုကိုကြည့်ရင်တော့ဂိုးမရှိသေးရလက်တွေနဲ့ပဲနှစ်ပွဲစလုံးပွဲပြီးဆုံးခဲ့တာတွေ့ရပါတယ်အေဗာတန်ရဲ့ခြေစွမ်းကတည်ငြိမ်တဲ့ပုံစံမရှိသေးတာကြောင့်ချက်စီးနိုင်ရဖို့ရှိပေမဲ့ဂိုးပြက်ကစားနိုင်ဖို့တော့ခက်ခဲမှဖြစ်ပါတယ်နောက်တစ်ပွဲကတော့ FA Flag Quarter Final ပွဲစဉ်ဖြစ်တဲ့ Swansea နဲ့ Man City ပွဲစဉ်ပါ Swansea ကချန်ပီယံရှစ်မှာနိုင်တယ်လဲရှုံးတယ်လဲနဲ့ရလက်ပိုင်းတည်ငြိမ်မှုမရှိတာတွေ့ရပါတယ်ဒါပေမဲ့အင်ကွင်းလေဘာဒီမှာဆိုရင်တော့ခြေစွမ်းပြတတ်ပြီးနောက်ဆုံး9ပွဲဆက်ရှုံးပွဲမရှိခဲ့တာတွေ့ရပါတယ်ဒီဘက်မတိုင်ခင်မှာ West Brom နဲ့ကစားခဲ့ရပြီး2ရက်ပဲနားရရခဲ့တာကတော့ပွဲပန်းမှုတချို့ရှိနိုင်ပါတယ်
Mansiri Tengaro, Jaya Magazagere, Champion Lee Puezema, Shogigo, Kunugu Janet, Chizwambia, and Yagevare. Nasong say Wesadile, Nay Yatalo, Pongman Chizwane, Shiniware. Pala Alongo, Yayu, Biman Tani Rajangle, Epi Palamale, Sinifane, Defu, Ion Saibu, Shivare. Swansia, Ingwengazabo, Majo Mujo. Mansiri Shotwelu, Mia, Bimele, Nayala Yaburo, Kekem Shinemau. Nasong Joga Jine Puegaro, Wune, Manchester United Puezema. Uga Chiswan Majo Nebi, Pigre de Paga, Premier Limaro, Chessina, the Gozi, the Gazana and Gavare. In Wimma Gazaya, my poison Tirajao, Mayude, Kakake, Zaya Naimare. Whoop Dicema, Jimmy Nene, Diego Judaru, Damian Dicega, Lopsinira, Duyavare. Mayungale, Pigre de Paga, Asenego, Shone, Kemu, Diwema, Pogwe, Piawu, Jesen, Tanaimare. Pala poison Tirajao, Manchester United, Deme, Kakake, Gazavi, Nayat, Pabu, Shinivarekna. ဆာပေါ့လုံးဝမကစားတဲ့ပေါ်လုံးမတရောက်နေနဲ့ပေါ်လုံးမဖြစ်ချင်လို့ရှိရင်လေးကျင်းမယ်လေးကျင်းမှုတွေကိုပထမဆုံးတကယ်ပထမဆုံးပေါ့နော်လေးကျင်းမှုစေကိုကျွန်တော်တို့ကိုခမောင်းလေးကနေစပြီးလုပ်ပြမှာဖြစ်ပါတယ်ပြီးရင်သူလည်းရှင်းပြမှာဖြစ်ပါတယ်လုံးဝမကစားတဲ့လူတွေအတွက်မျိုးလုံးကိုမြေကြီးလေးကိုတစ်ချက်ထောက်မယ်ပြီးရင်ထီကြလေးနဲ့ဒါဖမ်းမယ်เนาะဒါဖမ်းမယ်စက်တိုက်သူကသွ
ခါကြလို့ရှိရင်ကျွန်တော်တို့ဇက်တိုက်ချက်ချင်းသွားမှာဖြစ်ပါတယ်ဒီလိုတော့တဲ့နေရာမှာဘောလုံးနဲ့ခြေထောက်နဲ့ကဘောလုံးကမြေကြီးပေါ်မှာခြေထောက်နဲ့ဘောလုံးနဲ့ကမြေကြီးနားမှာကတ်ရှိနေတာဖြစ်ပါတယ်ခြေထောက်ကဒီလိုအမြင်ရင်းသွားလို့မရအဲခြေထောက်လေထဲမှာခြေထောက်ကြီးတွေအမြင်ရင်းအဲ့ဒါဆိုရင်မှားပါတယ်အဲ့ဒါဆိုရင်နော်ဘောလုံးကကိုလိုလိုထိန်းလို့မရဘူးကိုတန်တဲ့ခြေထောက်ပေါ့နော်အဘယ်အရင်တန်းဘယ်နဲ့တော့မယ်ပေါ့ညာတန်းပြီးရင်တစ်ချောင်းချင်းတော့ပြီးတဲ့အခါမှာဘယ်ညာနှစ်ချောင်းတွဲပြီးတော့တော့မှကျွမ်းကျင်မှုဆိုတဲ့စကေးဘက်ကိုဒီခြေပြားပေါ့နော်တော့တာရောက်မှာဖြစ်ဘယ်ညာလေးတော့မယ်ဒီတစ်ပတ်တွင်ကျွန်တော်တို့ရဲ့ Super Friday Sport Show Season ကတော့ဒီလောက်ပါပဲခင်ဗျာနောက်တစ်ပတ်တွင်မှာလည်းအားကစားနဲ့ပတ်သက်တဲ့စိတ်ဝင်စားဖို့ကောင်းတဲ့အစီအစဉ်တွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုတူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ